မင်္ဂလာပါအခုခန်းကတော့ linear algebra in neural network ဖြစ်ပါတယ်။ neural network မှာ linear algebra ဘယ်လိုသုံးလဲဆိုတော့အခြေခံလေးရှင်းပြချင်တာဖြစ်ပါတယ်။အဲ့တော့ neural network လို့ဆိုလိုက်တာနဲ့ကျွန်တော်တို့က neuroscience ကဘာသာရပ်ခွဲတစ်ခုမှသိရပါမယ်။ကျွန်တော်တို့ပြောတဲ့ neural network ဆိုတာတော့တကယ်လို့ computer science တွေ engineer တွေတခြား neuroscience မဟုတ်တဲ့တခြား field ပညာရှင်တွေပြောတဲ့ neural network ဆိုတာတော့ကျွန်တော်တို့ artificial neural network ကိုပြောတာဖြစ်ပါတယ်เนาะမူလ neuroscience ရဲ့ neural network ကိုကျွန်တော်တို့ refer ယူပြီးတော့ artificial neural network အတူအကြောင်းပေါ့เนาะပြုလုပ်တာကိုပြောတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့neural network ကိုကျွန်တော်ဒီမှာ demonstrate လုပ်ထားတယ်เนาะလူရဲ့အုံနောက်ထဲကneuron cell လေးတွေကိုကျွန်တော်ကြည့်ကြည့်အောင်ဒါဆိုရင် neuron cell တစ်ခုဖြစ်ပြီးတော့သူ့မှာ dendrite တို့ cell body တို့เนาะ nucleus တို့ axon တို့စတယ်เนาะသူ့မှာ biological terms ရှိပါတယ်เนาะအဲ့တော့ဒီ neuron လေးကိုအသုံးပြုပြီးတော့ကျွန်တော်တို့က artificial neural network ကိုကျွန်တော်တို့ကဖော်ပြတဲ့သဘောမျိုးဖြစ်ပါတယ် refer ယူပြီးဖော်ပြတာဖြစ်ပါတယ်တကယ်တော့ကျွန်တော်တို့ရဲ့ artificial neural network မှာအသုံးပြုတဲ့ဒီကောင်တွေကတော့သင်္ချာဆိုင်ရာ model တွေပဲဖြစ်ပါတယ်เนาะဒီမှာဆိုလို့ရှိရင် neuron တွေကိုအပြာအရောင်အလုံးတွေနဲ့မြင်ရပါလိမ့်မယ်เนาะnode တွေလို့လည်းခေါ်လို့ရပါတယ်ဒီကောင်ကိုဒီ column လိုက်ရှိနေတဲ့ကောင်ဒီ layer တစ်ခုဖြစ်ပြီးသူ့ကို input layer ပေါ့เนาะသူ့ကို input layer လို့ခေါ်မယ်ဒီမှာဒီကောင်ကတော့ y တွေကတော့ဒီကောင် output layer neuron လို့ကျွန်တော်တို့သတ်မှတ်လို့ရပါတယ်ဒီကောင်ကတော့ကျွန်တော်တို့က hidden layer လို့ပြောလို့ရပါတယ်အဲ့တော့ neuron တွေအသုံးပြုပြီးတော့ဖော်ပြထားတဲ့ artificial network ကဒါဟို sample ဖြစ်တဲ့ရုပ်ရှင်တဲ့ဥပမာလေးတွေနဲ့ပြထားတာဖြစ်ပါတယ်တကယ်တော့ဒီသင်ခန်းစာ neural network မဟုတ်ပါဘူးဒီမှာကျွန်တော်တို့ linear algebra ကိုအသုံးပြုတဲ့ပုံကြောင့်ဖြစ်ပါတယ်အဲ့တော့မရှင်းလင်းတာများရှိလို့ရှိရင်လည်းသက်ဆိုင်ရာအခန်းကျမှလေ့လာဖို့ပြောချင်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့က input layer ရဲ့ output layer ရဲ့ဒီမှာ internal layer တွေရှိတာပေါ့နော်အဲ့ဒါတွေကိုဟိုသင်္ချာရဘယ်လိုမြင်လို့ရလဲဆိုတော့ဒါတွေဒီသင်္ချာ model ပဲဆိုတဲ့အခါကျတော့ input layer တွေကိုဒီ h တွေကို h1 h2 h3 နဲ့ hn အထိကိုကျွန်တော်တို့ input vector h vector အဖြစ်မြင်လို့ရပါတယ်ဒီမှာ hidden layer ကျတော့ h ကျတော့ h1 h2 h3 hm အထိဒါကလည်း vector h ပဲဖြစ်ပါတယ်ဒါကတော့ output vector ဖြစ်ပါတယ် y1 y2 ကနေပြီးတော့ yk ထိအဲ့တော့ဒီ neural network ကြီးကိုကျွန်တော်တို့က layer တွေအနေနဲ့ကျွန်တော်တို့ဒါတွေကို vector တွေအနေနဲ့ကျွန်တော်တို့မြင်လို့ရပါတယ်အဲ့တော့ဒီ layer တွေမှာရှိတဲ့ input output နဲ့ဒီ internal layer တွေကို vector တွေအနေနဲ့မြင်လို့ရပါတယ်ဒီနေရာမှာတစ်ခုသတိထားမှာ input အရေးအတွက်ဒီ n ဖြစ်ပြီးတော့ hidden အရေးအတွက်ဒီ m ဖြစ်ပါတယ် output အရေးအတွက်ဒီ k ဖြစ်ပါတယ်တစ်ခုနဲ့တစ်ခု relation ဆက်စပ်မှုမရှိဘူးဆိုတာပါပဲ